ဒီကျွန်တော်တို့ခံယူရမယ့်နှုတ်ကပတ်တော်ခေါင်းစဉ်ကတော့တည်ကြည်သောအသီးလို့ခေါင်းစဉ်အမည်ရပါတယ်တည်ကြည်သောအသီးဆိုဖခင်ရဲ့အလိုတော်ကျွန်တော်အသက်တာမှာပြည့်စုံဖို့ကနံပါတ်1အရေးကြီးဆုံးဖြစ်တယ်ထပ်ပြီးပြောချင်တယ်ကျွန်တော်အသက်ရှင်ကြတယ်အလုပ်တွေလုပ်ကြတယ်ကျွန်တော်တို့အောင်မြင်တယ်လို့ခံစားတဲ့သူရှိတယ်ကြာရှုံးတယ်လို့ခံစားတဲ့သူတွေရှိတယ်အစဉ်ပြေတယ်လို့ခံစားတဲ့သူတွေရှိတယ်အစဉ်မပြေဘူးလို့ခံစားတဲ့သူတွေရှိတယ်ခံစားတာပဲမဟုတ်ဘဲနဲ့တကယ်ပဲလည်းဖြစ်နိုင်ပါတယ်ဒီထိုရာတွေအထက်ကျွန်တော်တို့ရဲ့အသက်တာထဲမှာဖခင်ကကျွန်တော်ကိုဘယ်လိုများဖြစ်စေခြင်းတလဲဆိုတာကိုစိတ်ဝင်စားသောသူတွေဖြစ်ဖို့ဒီနေ့ကျွန်တော်တို့ပြင်ဆင်ကြရအောင်အာမင်အနာမှာရှိတဲ့သူအချင်းချင်းပြောကြရအောင် comment တွေမှာလည်းတော့ချိန်မိတယ်ဆိုရင်ပြောလို့ရပါတယ်တော့တချို့မိသားစုတွေတချို့အန်တီတွေလူကြီးတွေကတော့တော့ကြုံရင်ပြောကြတယ်နော် comment ရေးခိုင်းတဲ့ခါရေးမလို့ပဲတဲ့နော်ရေးနေနဲ့နောက်တစ်ခုထပ်ရောက်သွားတော့မမီလိုက်ဘူးဆရာရေးတဲ့ဆိုတော့မမီလည်းရပါတယ်နော်စိတ်ထဲကနေပဲရေးလိုက်လို့ရပါတယ်တကယ်လို့အတူကြည့်နေတဲ့မိသားစုတွေရှိတယ်ဆိုလည်းပြောကြရအောင်ကျွန်တော်ဟိုကျွန်တော်ဆိုကျွန်တော်ပေါ့နော်ကျွန်တော်အသက်တာမှာဖခင်ရဲ့အလိုတော်ပြည့်စုံဖို့ကအရေးကြီးဆုံးဖြစ်တယ်လို့ပြောကြရအောင်အာမင်ကျွန်တော်ရဲ့အသက်တာမှာဖခင်ရဲ့အလိုတော်ပြည့်စုံဖို့ကအရေးကြီးဆုံးဖြစ်ပါတယ်အာမင်ဆိုတော့ကျွန်တော်ငယ်တွေကတငယ်ချင်းအများကြီးသိမရှိဘူးကြုံရင်လည်းကျွန်တော်ပြောဖြစ်တယ်ဒီသူငယ်တန်းတန်းကနေတငယ်ချင်းတွေတော့အားလုံးမမှတ်မိဘူးဒါပေမဲ့9တန်းကနေဆိုရင်ဒီကျွန်တော်တက္ကသိုလ်တက်တဲ့အထိယောက်ျားလေးတငယ်ချင်းတယောက်တောက်လျှောက်ပေါင်းဖြစ်တာပေါ့နော်ဆိုတော့ခဏတွေ့ပြီးတော့မှအပေါ်ယံဆက်ဆံရတဲ့တငယ်ချင်းတွေထက်တကယ်ပဲကိုယ့်အတွက်ကောင်းပြီးတော့မှချစ်ချင်းမြတ်တာနဲ့တည်ကြည်စွာနဲ့ပေါင်းသိမ်းရတဲ့တငယ်ချင်းတွေကိုပို့ပြီးတော့တန်ဖိုးထားမိတယ်ငယ်တုန်းကလည်းကျွန်တော်ကိုကောင်းတယ်လို့ပြောတာမဟုတ်ပေမဲ့အဲ့လိုမျိုးပေါ့နော်ဦးဝါးဝါးနဲ့အများကြီးနဲ့လည်းတိတ်မပေါင်းတင်တတ်ဘူးဒါပေမဲ့ပေါင်းတဲ့သူဒိုင်းနဲ့တေချာလေးတည်ကြည်စွာအဲ့ဒီယဉ်နီးကျွမ်းဝင်မှုကိုတည်ဆောက်တယ်လွန်ခဲ့တဲ့နှစ်ပေါင်း20 30လောက်တုန်းကခင်ခဲ့တဲ့မိတ်ဆွေတငယ်ချင်းတွေနဲ့ဒီနေ့အချိန်ထိအကောင်းဆုံးမိတ်ဆွေတငယ်ချင်းတွေဖြစ်ခွင့်ရတာကလည်းဖခင်ရဲ့ကျေးဇူးတော်ဖြစ်တယ်လို့ကျွန်တော်အတွက်ကောင်းတဲ့မိတ်ဆွေတငယ်ချင်းတွေဖခင်ကပေးတယ်သူတို့ကလည်းကျွန်တော်အတွက်အကောင်းဆုံးသောမိတ်ဆွေတငယ်ချင်းတွေဖြစ်ဒီနေ့အထိရှိကြတယ်ဆိုတော့ကျွန်တော်တို့ကုန်ပစ္စည်းတွေဆိုရင်လည်းတော့ဘယ်နိုင်ငံထုတ်ဘလို့ဆိုတာကျွန်တော်မပြောလို့ဘူးဒါပေမဲ့ function အရင်များပြီးတော့မှနော်ရုပ်တရက်ခဏကြည့်လိုက်ရင်တော့ဟာလင်းလင်းလက်လက်တဲ့ဟိုနားကလည်းအတန်တွေမြည်တယ်ဒီနားကလည်းမီးတွေလင်းတယ်နော်ဟိုနားမှာလည်းခလုတ်တွေရှိတယ်ဟိုမှာအစုံပဲဟာမိုက်တာဗောဒီဈေးလေးနဲ့နော်ဒီလောက်ဆိုတော့တန်တာဗောလို့ကျွန်တော်တို့ရုပ်တရက်စဉ်းစားရင်စဉ်းစားမိလိမ့်မယ်ဒါပေမဲ့မကြပါဘူးခဏနေတော့မီးလေးကမိတ်တုံရတယ်မိတ်သွားရောနော်ဟိုပါလေးကတင်းတင်းတောင်းမြည်နေနဲ့နော်တစ်လုံးလောက်ပဲမြည်တော့တယ်နှလုံးလောက်ပဲမြည်တော့တယ်ခဏနေတော့အတန်တိတ်သွားတယ်ဟာခုနကတော့ဟိုခလုံးနေလဲရတယ်ဒီခလုံးနေလဲရတယ်ဒါလုံးလိုက်ဟိုကထွက်လာတယ်ဒါလုံးလိုက်ဟိုကလေးကဒီလိုလေးအယောင်ထွက်လာအမျိုးမျိုးခဏ2ရက်3ရက်4 5 6ရက်နေတော့နှိပ်ကြည့်တယ်ဘာမှနှိပ်လို့မရတော့တဖြည်းဖြည်းနော်အသက်ရွယ်ရလာလို့လားပါလာတော့မသိဘူး stable ဖြစ်တဲ့သို့မဟုတ်တည်ငြိမ်တဲ့အရာကိုပို့ပြီးတော့ခံစားတတ်လာတယ်ပို့ပြီးတော့လည်းသဘောကျလာတယ်ဒီနေ့ဖခင်ကကျွန်တော်တို့ကိုဇိုးဆက်ဆိုနော်ခဏလောက်တစ်ချက်လောက်အတီးတီးပြီးတော့မှဘယ်တော့မှပြန်မတီးတော့တာသို့မဟုတ်တီးတဲ့အချိန်မှာအများကြီးခဏတီးပြီးတဲ့ခါကျတော့အကြာကြီးပဲပြန်မတီးအဲ့လိုမျိုးမလိုချင်ဘဲနဲ့ကျွန်တော်တို့ကိုတည်ကြည်သောအသီးတီးသောသူတွေဖြစ်ဖို့ဖခင်ကလိုတော်ရှိတယ်အာမင်ဟာလေလုယာနော်ဒါကြောင့်ဒီခေတ်ကြီးဟာတည်ကြည်မှုသို့မဟုတ်နော်တည်ကြည်တာနဲ့တွဲတဲ့စကားလုံးတွေဥပမာဆိုရင်သူတွဲထားတဲ့စကားလုံးတွေရှိတယ်လေလင်မြန်ဖြက်လက်ဘာညာပေါ့အဲ့လိုတွဲထားရှိတယ်ဆိုတော့တည်ကြည်တဲ့ဆိုရင်ဘာရင်နဲ့တွဲတတ်လဲဆိုတော့ဖြောင်းမတ်တည်ကြည်နော်ရိုးသားတာတည်ငြိမ်တာစသဖြင့်အဲ့ဓာတွေကကြာလာတဲ့အခါမှာပို့ပြီးတော့ရေရှည်အတွက်ပို့ပြီးတော့ကောင်းတယ်ဆိုတာကိုကျွန်တော်မြင်ရတဲ့ဘက်မှာကျွန်တော်သိရသလိုဝိညာဉ်ရေးရမှာလဲတင့်ကိုပေါ်ပင်အသီးလေးတွေတနေ့လုံးမှာတစ်ခေါက်လောက်ရှုပ်ဆိုတီးပြီးတော့ဘယ်တော့မှပြန်မတီးတော့တာမျိုးဒါကြောင့်ယေရှုခရစ်တော်ကလောကမှာလူစားတိခံယူပြီးတော့ဒီသစာကြီးလှဲ့ပြီးတော့မှတရားတွေဟောလိုက်ဟိုသွားနေရင်းနဲ့ကြုံတဲ့အခါတချို့တွေမှာ
တင်မောတဖမ်းမြင်ကြည့်လိုက်တယ်တီးလားမသိဘူးတီးတဲ့နေပြီမတီးဘူးဖခင်ကတင့်ကိုကြည့်တဲ့အခါတိုင်းမှာအသီးသီးသောအသက်တာဖြစ်ဖို့ဖခင်လိုတော့ရှိတယ်အာမင်အနာမရှိသူပြောရအောင်ဖခင်ကကျွန်တော်တို့ကိုအသီးသီးစေခြင်းတယ်လို့ပြောရအောင်အာမင်ဖခင်ကကျွန်တော်တို့ကိုအသီးသီးစေခြင်းတယ်ဒါပေမဲ့အဲ့ဒီအသီးကတီကြည်သောအသီးဖြစ်ဖို့ရည်ကြည်တယ်အာမင်ပြောကြည့်ရအောင်တီကြည်သောအသီးပြောကြည့်ရအောင်တီကြည်သောအသီးဖြစ်တယ်ဂလာတိဩဝါဒစာအခန်းကြီး6အငယ်9ကိုကျွန်တော်အရင်ဆုံးဖတ်ရအောင်ဂလာတိဩဝါဒစာအခန်းကြီး6အငယ်9အတူတူကဖတ်ကြည့်အောင်1နဲ့3ငါတို့သည်အာမရော့စိတ်မပြတ်ပဲကောင်းသောအကျင့်ကိုကျင့်ကြကုန်အံ့ထိုသို့တည်ကြည်၍ကျင့်လျင်အချိန်တန်သောကာလ၌အသီးနှံကိုရိပ်ရကြလိမ့်မည်တဲ့ဟာလေလုယာနှုတ်ကပတ်တော်အဖင်ဖျားထင်ကောင်းကြီးပေးပါစေဒီနေရာမှာเนาะကျွန်တော်တို့ highlight လုပ်ထားတာလေး3ခုရှိတယ်เนาะဘာတွေလဲမသိဘူးเนาะတွေ့မယ်လို့ယုံကြည်တယ်ဖတ်ကြည့်အောင်ဘာတွေလဲတည်ကြည်နောက်တစ်ခုကအချိန်တန်နောက်တစ်ခုကရိပ်เนาะ3ခုကျွန်တော်တို့ highlight လုပ်ထားတာဖြစ်တယ်ဆိုတော့အဲ့ဒါရဲ့အရှိမကြည့်တဲ့အခါမှာငါတို့ဒီအာမရော့စိတ်မပြတ်ပဲဒီခေတ်ကာလဟာအာရော့ဖို့အလွယ်ဆုံးအချိန်လို့ပြောရင်လည်းမမှားပါဘူးစိတ်ပြတ်ဖို့အကောင်းဆုံးအချိန်လို့လည်းကျွန်တော်တို့ပြောရင်မမှားတယ်လို့ဖြစ်ပါတယ်ဘာလို့လဲမြင်ရတာလည်းအားလုံးကလှုပ်ခတ်နေတယ်ရိုင်နေနေတယ်လွင့်ပြောက်နေတယ်တကယ်ကိုခိုင်မာပါတယ်ဆိုတဲ့အရာတွေကတဖြည်းဖြည်းနဲ့ရိုင်နေလာတယ်ကြီးမားတဲ့ကော်မတီတွေတစ်ခုပြီးတစ်ခုပိတ်သိမ်းလာတယ်ဟာအောင်မြင်နေတဲ့အလုပ်တွေအဆင်ပြေတယ်ပျော်စရာကောင်းတယ်ဆိုတဲ့အရာတွေကတဖြည်းဖြည်းစိတ်ပြက်စရာတွေဖြစ်လာတယ်အာရော့စရာတွေဖြစ်လာအဲ့ထက်နော်တစ်ခုခုကြုံလာတဲ့အခါမှာကောင်းသောအရာကိုဆက်လုပ်ဖို့ရန်အတွက်တွန်းအားမရှိသလိုခံစားရတယ်ဒါပေမဲ့ဒီနေရာမှာဘာပြောထားလဲဆိုတော့အာမရော့စိတ်မပြတ်ပဲကောင်းသောအကျင့်ကိုကျင့်ကြကုန်အံ့ဒီကောင်းသောအရာကိုလုပ်ဖို့ရန်အတွက်လောကကတခါတလေအခြေအနေမပေးတဲ့အချိန်တွေပိုများတတ်တယ်ဆိုတော့နှစ်ပိုင်းပေါ့နော်ကောင်းသောအကျင့်လို့ပြောတဲ့အခါမှာလူတွေသတ်မှတ်ထားတဲ့ကောင်းသောအကျင့်မပါဘူးလားပါပါတယ်ပြောလို့ရပါတယ်ဒါပေမဲ့နောက်တစ်ခုကဝိညာဉ်ရေးရမှာဖခင်ကကောင်းတယ်လို့သတ်မှတ်ထားသောအရာတွေကိုကျွန်တော်တို့ဒီလှုပ်ဆောင်ရမယ့်သူတွေဖြစ်တယ်အာမင်ဘာလို့လဲဆိုတော့လောကကပြောတဲ့ကောင်းတယ်ဆိုတဲ့အရာကအမြဲတမ်းကောင်းမယ်လို့တခြားသူတော့အာမခံနိုင်မပြောတတ်ဘူးကျွန်တော်တော့အာမမခံရဘူးဘာလို့လဲဆိုတော့ဒီနိုင်ငံကခွင့်ပြုတာတောင်မှဟိုနိုင်ငံကမကောင်းဘူးလို့သတ်မှတ်ထားတဲ့အရာဖြစ်နေတတ်တယ်တချို့နိုင်ငံတွေမှာကျွန်တော်တို့နိုင်ငံကခွင့်မပြုထားတဲ့မူရစေဝါတွေဟာတချို့သောနိုင်ငံတွေမှာရပါတယ်အဆင်ပြေပါတယ်ကောင်းပါတယ်ဒါတွေကတရားဝင်အနေနဲ့လုပ်ပေးလိုက်လို့ရပါတယ်ဆိုပြီးတော့မကောင်းသောအရာအဖြစ်မသတ်မှတ်တဲ့နိုင်ငံတွေရှိနေတယ်ဒါကြောင့်လူတွေရဲ့ကောင်းတယ်လို့သတ်မှတ်တဲ့အရာမကောင်းဘူးလို့သတ်မှတ်တဲ့အရာကတော့တေချာမှုမရှိဘူးဒါပေမဲ့ဒီနေ့ကျွန်တော်တို့ကောင်းသောအကျင့်ကိုကျင့်မယ်လို့ပြောတဲ့အခါကျွန်တော်ဖေအမြဲတမ်းပြောတဲ့အရာကျွန်တော်မှတ်မိတယ်အကျင့်မပါတဲ့ယုံကြည်ခြင်းကအသေးဖြစ်တယ်လို့ပြောတဲ့အခါမှာတဲ့လူတော်တော်များများသူကိုယ်တိုင်လည်းအကျင့်မပါတဲ့ယုံကြည်ခြင်းလို့ပြောတဲ့အခါမှာကျင့်ကြံအားထုတ်ရမယ်ငါကကောင်းအောင်နေရမယ်ငါဒီလိုလုပ်ရမယ်ဆိုတာမဟုတ်ဘဲနဲ့အကျင့်မပါတဲ့ယုံကြည်ခြင်းဆိုတာသင်ပါကိုယုံတယ်လေအဲ့ဒီယုံတဲ့အတိုင်းကျင့်ကြံပြုမှုနေထိုင်သောအသက်တာကိုပြောတာဖြစ်တယ်အာမင်ဒါကြောင့်သင်ဘာကိုယုံတယ်လဲယုံတဲ့အတိုင်းဖခင်ကကြီးမြတ်တယ်လို့သင်ယုံနေဆိုရင်အဲ့ဒီကြီးမြတ်သောဖခင်ကိုစစ်မှန်စွာကိုးကွယ်ဖို့ကျင့်ကြံရမှာဖြစ်တယ်ဟာလေလုယာဒီနေ့ဖခင်ရဲ့နိယာမဘာလို့ကျွန်တော်တို့ဆယ်ဘိုးတို့တွေပေးတယ်လဲဘာလို့ကျွန်တော်တို့အဦးသီးတွေပေးလဲဘာလို့ကျွန်တော်တို့နှုတ်ကပတ်တော်မျိုးစေ့တွေဘာလို့ကျွန်တော်တို့ပူဇော်တကားတွေကျွန်တော်တို့ပေးတယ်လဲယုံလို့ယုံတဲ့အတွက်အဲ့ဒီယုံတဲ့အတိုင်းကျွန်တော်တို့ကျင့်ကြံပြုမှုလှုပ်ဆောင်တာဖြစ်တယ်ဒါကြောင့်ကောင်းသောအကျင့်ကိုကျင့်ကြကုန်အံ့လောကရဲ့ကောင်းတယ်လို့သတ်မှတ်တဲ့အရာတွေတောင်မှတစ်ခါလေကျွန်တော်တို့လုပ်ဖို့ခက်ပြီးခဲ့တဲ့မနေ့ကပဲเนาะဆရာတော်မနေ့ရဲ့တင်တန်းမှာအိတ်ဆက်ခြင်းအဖြစ်ဒီကာလကြောင်းလို့လည်းပါမထင်ပါဘူးအားလုံးကြီးပါเนาะတော်တော်လေးထိကြတယ်ကောင်းမွန်စွာအိတ်ရင်ကိုယ့်အတွက်ကောင်းမယ်ဆိုတာသိတယ်ဒါပေမဲ့အဲ့ဒီကောင်းတာကိုမလုပ်နိုင်အောင်ဘာတွေကများကျွန်တော်တို့ကိုစီတားနေတယ်လေဘုရားရဲ့နှုတ်ကပတ်တော်ကိုနားထောင်တာအရန်ကောင်းတယ်သိတာဝကလေးရစားသိတယ်ကိုယ်လည်းသိတယ်ဒါပေမဲ့မလုပ်နိုင်ဒီနှစ်တော့ကျမ်းစာကိုအစအဆုံးဖတ်ရင်မကောင်းဘူးလားကောင်းတာပေါ့ကောင်းတဲ့စင်းထဲမှာအကုန်ပါတယ်ဒါပေမဲ့အဲ့ဒီဟာကိုလုံး
Malo people, a chain nigga, Ayobo, say people, a chain nigga, Bobido, Pantini, Luchero, Nia Kanzar, a chain Calapsibar. The material no about Yala Shade, to count or Yari, then winning to it. The better thing winning the count or Yarigo, a council, change Ato, Pubu 9 to people passing on you with Baze. Hallelujah. Toto DGU Chinlin, a chain down dog Kala. That's all. Chinlin look, not to the Kamachero, or Jesus Roya Pian Bago, Yaudore, Luchero, Bamian Sechimbu, Makanza Sechimbu, General the Chinnes, Yonchi, a time nay. A chain down dog Kalana, a Dinango, Yaya Charlie Bear. Didn't think out now Chabi Tentele. Think out Balumio, complaint Siali, she doesn't Payaga, a chain down at Kama, Pian Bido, Yaya, do Oquengo Piaga Pima Fide. Amen. Natana said, the Nessaga Nebiro, Dining on a Saturday Bio, the army yo, same Piabe, Gaundo, a Yarigo, Saturday Loya. Paya tento piensen pitare kaundo ya paya ka kaung le luta matare ya paya no ti se chin do ati ti bo yan twe tin ne chiro di kaundo a chin ko a me yo sai ma pyat be chin ne so yin a chain tan do kala nai no takha le ja yin ကျွန်တော်အကောင်းဆုံးကျွန်တော်တက်ရှင်နေတယ်ဆူတောင်းနေတယ်ဖခင်နောက်ကိုလိုက်တယ်ကျွန်တော်တို့ဒုက္ခပတ်တော်တိုင်းတက်ရှင်နေဒါပေမဲ့ဘာအသီးပွင့်မှမမြင်ရသေးဘူးလားကိုရောအယမ်းကြာနေပြီမဟုတ်ဘူးလားဒါပေမဲ့မမေ့ဖို့ကအချိန်တန်တဲ့အခါမှာဟာလေလုယာအချိန်တန်တဲ့အခါရိတ်သိမ်းရတော့သူများဖြစ်ပေါ်ရတဲ့ဘုရားရှိခိုးကြီးပေးပါစေအာမင်အနာမှာရှိတဲ့သူသုံးဖို့ comment တွေပါပြောကြရအောင်အချိန်တန်တဲ့အခါရိတ်ရမယ်လို့ပြောရအောင်အာမင်အချိန်တန်တဲ့အခါရိတ်ရမယ်အဲ့ဒီအပေါ်ကိုကျွန်တော်တို့ကြည့်ရအောင်ဆိုတော့ရိတ်သိမ်းတယ်ဆိုကြတဲ့ကစိုက်ပျိုးထားလို့ဖြစ်တယ်ဆိုအငယ်ရှစ်မှာမိမိဇာတိပဂတိ၌မျိုးစေ့ကျဲတော်သူသည်ဇာတိပဂတိအားဖြင့်ပုတ်ပြက်ခြင်းအသီးနှံကိုရိတ်ရလိမ့်မည်ဝိညာဉ်ပဂတိ၌မျိုးစေ့ကျဲတော်သူသည်ဝိညာဉ်ပဂတိအားဖြင့်ထာဝရအသက်ရှင်ခြင်းအသီးနှံကိုရိတ်ရလိမ့်မည်ဒီနေ့ရိတ်သိမ်းတာမှန်ဖို့ရန်အတွက်စိုက်ပျိုးတာမှန်ဖို့အရေးကြီးတယ်ဖခင်ကနော်ခုနဆရာခိုင်ဖတ်သွားပြောသွားသလိုပဲယော36မှာသူ့ရဲ့တပါးတော်သားတော်ကိုစွန့်ပြီးတော့မှကျွန်တော်လောကီလူသားတွေကိုကယ်တင်ဖို့အကောင်းဆုံးသောအရာကိုစိုက်ပျိုးလိုက်တဲ့အခါမှာဖခင်ရဲ့သားမြောက်များစွာဖခင်ရဲ့သားသမီးမြောက်များစွာပြန်လည်ပြီးတော့ပျောက်ဆုံးနေတဲ့သူ့ရဲ့သားသမီးတွေပြန်လည်ပြီးတော့သိမ့်ပိုက်ခွင့်ရတာဖြစ်တယ်။မှန်ကန်သောမျိုးစေ့ဖြစ်ဖို့ရန်အတွက်အရေးကြီးတယ်။ဇာတိပဂတိမျိုးစေ့ကိုကျဲတယ်ဆိုရင်တော့အဲ့ဒီသူဟာပုတ်ပြတ်တတ်တဲ့အသီးနှံကိုရိတ်ရမယ်။ဝိညာဉ်ပဂတိမျိုးစေ့ကိုကျဲတယ်ဆိုရင်တော့ဝိညာဉ်ပဂတိအပြင်ထာဝရအသက်ရှင်ခြင်းအသီးနှံကိုရိတ်ရမယ်တဲ့ဟာလေလုယာထာဝရအသက်ရှင်ခြင်းအသီးနှံကိုကျွန်တော်ရိတ်ရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ခုနနော်ငယ်ကိုပြန်သွားမယ်ဆိုရင်ကောင်းသောအရာတွေကျွန်တော်တို့စိတ်မပြတ်ဘဲနဲ့တည်ကြည်စွာနဲ့ကျွန်တော်တို့လှုပ်ဆောင်ဖို့ရတယ်ကျမ်းစာထဲမှာကျွန်တော်တို့လေးစားအားကြရတဲ့တကယ်ပဲခွန်အားရတဲ့ပုဂ္ဂိုလ်တွေအများကြီးရှိပါတယ်အဲ့ဒီထဲမှာမှနော်ကျွန်တော်တို့တယောက်ကိုအရင်ဆုံးစကြည့်ခြင်းနဲ့ဒံယေလအခန်းကြီး6အငယ်10ဖြစ်ပါတယ်ဒံယေလအခန်းကြီး6အငယ်10အမိန့်တော်ထုတ်၍တစိ့ခတ်ကြောင်းကိုဒံယေလသည်ကြားသိတော်လေမိမိအိမ်သို့သွား၍ယေရုရှလင်မြို့သို့မျက်နှာပြုရာအထက်ခန်းပရင်ပေါက်ပွင့်လျက်ပင်အထက်ပြုလေရှိသည့်အတိုင်းတနေ့3ကြိမ်ဒူးထောက်လျက်ဖျားသခင်ကိုဆုတောင်း၍ဂုဏ်ကျေးဇူးတော်ကိုချီးမွမ်းလေ၏ဟာလေလုယာဒီညမှာလည်းကျွန်တော်တို့ highlight လုပ်ထားတာလေးရှိပါတယ်เนาะတွေ့တယ်လည်းဖတ်ကြည့်ရအောင်နံပါတ်1 highlight လုပ်ထားတာအနီရောင်လေးနဲ့ဗာတွေ့ရတယ်လေကြားသိတော်လေဒီနေ့ကျွန်တော်ကြားတဲ့အရာကကျွန်တော်တို့ကို information ပေးတယ်ဥပမာထားပါတော့အန်ရရှိနေပြီဆိုရင်ကြားတာနဲ့ကျွန်တော်တို့ဘာလုပ်လဲဆိုတော့ပြေးမယ်ဆိုတဲ့အသည့်ကတစ်ခါတည်းတွဲထားတယ်နော်ကျွန်တော်ငယ်ငယ်ရဆိုရင်အမေပြန်လာပြီလို့ကျွန်တော်ကြားပြီဆိုတာနဲ့ရှိတဲ့ဟာတွေနော်စော့နေတာအကုန်လုံးထားခဲ့ပြီးအမေပြန်လာပြီဟေးဆိုပြီးတော့နော်ကျွန်တော်တို့အမေကိုကြိုဖို့ပြေးကြကြားတဲ့အရာကကျွန်တော်တို့ကိုမောင်းနှင်သွားတာများတယ်နော်ပျော်စရာကောင်းတဲ့သတင်းလေးကြားတဲ့အခါမှာအလိုလိုမျက်နှာကပြုံးလာဝန်နေစရာတဲ့ကြားလိုက်တာနဲ့ချက်ချင်းကျွန်တော်တို့နော်မျက်နှာကမှိုင်းသွားပြီးတော့မှကျွန်တော်တို့ငိုကြွေးခြင်းသို့မဟုတ်စိတ်ပြတ်ဝမ်းနည်းခြင်းဆိုတာထင်ဟပ်လာတယ်။ဒံယေလကဝင်ကြီးတကယ်ပဲတော်တယ်ဘယင်ကလည်းအရန်ချစ်တယ်ဒါပေမဲ့သူ့ကိုလူတွေကမကြေမနက်ဖြစ်လာတဲ့အခါမှာသူဟာတကယ်ကိုတည်ကြည်စွာနဲ့အကောင်းဆုံးသောအသက်တာ
အပြစ်ရှာတာကျွန်တော်အများတမ်းပြောသလိုနော်သူ့အကြောင်းဒံယေလအကြောင်းပြောရင်တကယ်ခွန်အားရတယ်သူ့ကိုအပြစ်ရှာတာတဲ့နောက်ဆုံးတော့တွေ့သွားတယ်ဘာဖြစ်လဲဆိုတော့ဆူတောင်းလွန်းတဲ့အပြစ်ဟာဒီတယောက်ကတစ်ချိန်လုံးဆူတောင်းတယ်အဲ့တော့တခြားနဲ့လည်းအပြစ်ရှာလို့မရဘူးဆိုတော့သူ့ကိုငါတို့အဲ့ဒီသူဆူတောင်းနေတဲ့သူလုပ်နေတဲ့အရာအဖြစ်ငါတို့သူ့ကိုပျက်စီးအောင်လုပ်ရအောင်ဒီနေ့တီကြည်သောအသီးတွေကောင်းသောအရာတွေလုပ်ဖို့ရန်အတွက်စိတ်ပြတ်အားလျော့စေတဲ့အရာကလည်းအမြဲတမ်းရှိတယ်ဆိုတော့ကျွန်တော်နားလည်ဖို့လိုတယ်ဒါကြောင့်အရင်တော့ကျွန်တော်အဖေကတနင်္ဂနွေနေ့ဆိုရင်အပြက်ပြောတယ်နောက်ကြမယ်ဆိုရင်တော့သူမဟုတ်ပို့ပြီးတော့ရှုပ်ရှက်ခတ်စေမယ်ဆိုရင်ထမင်းလည်းမချက်နဲ့ထမင်းမစားရလဲဘာမှမဖြစ်ဘူးတရက်သူမဟုတ်ဘလို့ခေါ်မလဲပင်ပန်းကြီးစွာနဲ့အလုရှုပ်လောက်အောင်ဟင်းနေမချက်နဲ့အစင်ပြေတာတစ်ခုခုလုပ်လိုက်ငါတို့ဖျားကိုချီးမွမ်းကိုးကွယ်တာနောက်မကြဖို့အရေးကြီးတယ်လို့ကျွန်တော်တို့ကိုငယ်ငယ်တည်းကပြက်ပြက်သားသားပြောလို့ရှိတယ်ဘာလို့ဆိုမောင်နှမတွေ9ယောက်များတယ်ဟာရေချိုးခန်းလူရနော်ပြီးတဲ့အခါမှာဒီအိမ်ကလေးကျင်းတဲ့အခါမှာလောက်ဝကန်ရတာကကတိတယ်ဆိုတော့အဖေကနံပါတ်1ဖျားကိုချီးမွမ်းကိုးကွယ်ခြင်းနောက်မကြဖို့အရေးကြီးတယ်ဆိုတော့ကျွန်တော်တို့ကောင်းသောအရာဝိညာဉ်ရေးရာအတွက်ကောင်းသောအရာလှုပ်တော့မယ်လှုပ်နေတဲ့အချိန်မှာအာရော့စေတဲ့စိတ်ပြက်စေတဲ့အရာတွေကအမြဲတမ်းရှိတတ်တယ်စိတ်ပြက်ဖို့ပြောတာမဟုတ်ဘူးတိုးတော်လည်းပဲတချို့တွေကကျွန်တော်ယုံကြည်တယ်ဘာလို့ဆိုတော့ဒီနေ့နှုတ်ကပတ်တော်အတွက်ကျွန်တော်တခြားခေါင်းစဉ်တစ်ခုကိုတင်းလာနေ့မှာရပြီးသားဖြစ်တယ်ဒါပေမဲ့ဗုဒ္ဓဟူးနေ့လောက်မှာကျွန်တော်ပြန်လဲပြင်ဆင်ဆုတောင်းတဲ့အခါမှာဒီအရာလေးကိုဘုရားကပေးတာဖြစ်တဲ့အတွက်တချို့သောသူတွေအတွက်ဘုရားပြောခိုင်းတော့အရာဖြစ်တယ်လို့ယုံကြည်တယ်သင်အကောင်းဆုံးလှုပ်ဆောင်နေတယ်သင်အကောင်းဆုံးဖရားထဲမှာရှိနေတယ်သင်ဆုတောင်းနေတယ်သင်ဖရားရဲ့အလိုတော်နဲ့အညီသွားလာလှုပ်ဆောင်နေတယ်အဲ့ဒီအချိန်မှာပဲအာရောဖို့စိတ်ပြက်ဖို့တချို့သောအရာတွေကသင်ကိုဆွဲချနေတယ်ဆိုရင်ဒီနေ့နှုတ်ကပတ်တော်ကသင်တက်ဖြစ်တယ်အာမင်ဒီနေ့နှုတ်ကပတ်တော်ကသင်မိသားစုတက်ဖြစ်တယ်ဟာလေလုယာကောင်းသောအရာတွေကိုပြန်လဲပြီးတော့လှုပ်ဆောင်မဲ့ပြန်လဲထူထောင်သောလမှာကောင်းသောအရာတွေကိုဆက်လက်လှုပ်ဆောင်နိုင်ဖို့ရန်အတွက်နှုတ်ကပတ်တော်ရောက်လာပြီဖြစ်ပါတယ်ပြန်ပြီးတော့ကြည့်မယ်အဲ့ဒီမှာတည်င်းကိုနော်အဲ့ဒီအမိန်တစိတ်ခတ်ထားတယ်အဲ့ဒီအမိန်တော်ကတစိတ်ခတ်ထားတယ်ရိုးရိုးတယောက်နဲ့တယောက်နောက်ပြီးတော့ရေးလိုက်တဲ့စာမဟုတ်ဘူးအကြံပြုတဲ့စာမဟုတ်ဘူးဘယ်သူမှမသိတဲ့သူပေးတဲ့စာမဟုတ်ဘူးအာနာယာဒူလောက်ပိုင်ခွင့်ရှိတဲ့ဘယင်ကြီးကတစိတ်ခတ်ပြီးတော့မှဂျားထဲမှာလူတွေကအမျိုးမျိုးနော်လိန်လေလှဲ့ပြားပြီးတော့မှသူကလည်းတစိတ်ကြီးခတ်လိုက်မိတယ်ထုလိုက်မိတယ်ဘာမှလုပ်လို့မရတော့ဘူးအဲ့ဒီစာရတဲ့အခါဒီနေ့မနက်မိုးလင်းလို့သင်တည်င်းတစ်ခုကြားတဲ့အခါကောင်းသောအရာတွေသင်ဆက်လုပ်နိုင်သေးရဲ့လားကောင်းသောအရာတွေဆက်ပြီးတော့ကျင့်နိုင်သေးရဲ့လားဟာသင်ကတော့တက်ကြွစွာနဲ့ဟာဒီနေ့မနက်ထတာနဲ့ဆူတောင်းမယ်ဘယ်လိုလုပ်မယ်ဒါပေမဲ့ကြားလိုက်တဲ့တစ်ခုကြောင့်တော့ပါပြီကွာစိတ်ပြက်စရာကြီးကိုယ်ဝိညာဉ်အတွက်ကောင်းမဲ့အရာတွေမလုပ်ဖို့ရန်အတွက်အတားအဆီးအနောက်ရှက်အမြဲတမ်းပေးတော်သူတယောက်ရှိတယ်အဲ့ဒါကတော့မာနဖြစ်တယ်သင်တို့မိသားစုနော်ဝိုင်းဖွဲ့ပြီးတော့မှစုမတောင်းဖြစ်ဖို့ရန်အတွက်သူကဘလို့နီးနေနေအာရောဖို့စိတ်ပြတ်ဖို့အသင်းတော်မှာမပါဝင်ဖြစ်ဖို့အမှုတော်မှာမပါဝင်ဖြစ်ဖို့ရန်အတွက်အာရောစိတ်ပြတ်ဖို့ရန်အတွက်အခြေအနေတွေကဝန်းရံနေတတ်ပါတယ်ဒါပေမဲ့ဒီနေ့ဒံယေလရဲ့အသက်တာကိုကျွန်တော်အတူယူကြရအောင်တည်င်းကြားတယ်တဲ့ကြားတဲ့အခါမှာတဲ့မိမိအိမ်တို့သွား၍နော်မသိရင်ရွဲ့နေတယ်လို့ပဲနော်ကြည့်တဲ့အခါမှာတစိတ်ခတ်တဲ့အမိန့်တော်ထုတ်တယ်အဲ့ဒီအမိန့်ကဘာလဲဆိုတော့ရက်30အတွင်းမှာနော်အခြားသောအရာအခြားသောဖျားအခြားသောတူကိုဆုတောင်းတယ်ဆိုရင်ချင်းသေးတွင်နဲ့ချမယ်နေ့ကျွန်တော်တို့ကောင်းသောအကျင့်ကိုဖျားလိုတော်ရှိသောအကျင့်ကိုကျင့်တဲ့အချိန်မှာကျွန်တော်တို့တွေ့အပေးယူလုံမလားမလုံဘူးလားဆိုတဲ့လမ်းစုံလမ်းခွမှာလည်းကျွန်တော်ကြုံရပါတယ်တော်တော်များများလည်းကြုံမှုမယ်လို့အားလုံးဒီပါကြုံမှုမယ်လို့ထင်ပါတယ်ဖခင်ကတခုခုကျွန်တော်တို့ကိုနော်လှုပ်ဆောင်ခိုင်းနေပြီဆိုရင်ကျွန်တော်တို့လမ်းစုံလမ်းခွမှာနော် compromise လုပ်စီရအပေးယူလုပ်ရမယ်အရာတခါလေကြာရင်အဲ့ဒီအပေးယူတိုင်းဟာစိုးတဲ့အရာမဟုတ်ဘူးချိုးမြိန်သောအပေးယူလည်းဖြစ်တတ်တယ်လူတွေအားလုံးကမှန်တယ်ကောင်းတယ်လို့သတ်မှတ်ထားတဲ့အပေးအယူလည်းဖြစ်တတ်တယ်ကျွန်တော်အမြဲတမ်းပြောသလိုပဲယုံကြည်ပါတယ်သူ့ကိုချစ်တဲ့တငယ်ချင်းတွေကလည်းရက်30လေးပဲကွာတငယ်ချင်းမင်းခဏဘာမှမလုပ်ဘဲနေလိုက်မို့ရင်လည်းစိတ်ထဲကနေဆူတောင်းလိုက်ပါကွာကျွန်တော်တို့အခုကျွန်တော်များများကြားရတယ်ဟာစိတ်ထဲကတော့ပါပါတယ်စိတ်ထဲကတော့ရှိပါတယ်
ဒါပေမဲ့ကျွန်တော်ယုံကြည်ထားတဲ့အရာကသင်စိတ်ထဲမှာတကယ်ရှိတယ်ဆိုရင်အပြင်မှာလည်းလက်တွေ့လုပ်ကိုလုပ်နိုင်တယ်ဟာလေလုယာသင်စိတ်ထဲမှာတကယ်ချစ်တဲ့နှလုံးသားရှိလာရင်သင်စိတ်ထဲမှာတကယ်ခွင့်လွှတ်တဲ့နှလုံးသားရှိလာရင်သင်စိတ်ထဲမှာဖခင်ကိုတကယ်ချီးမွမ်းကိုးကွယ်တဲ့နှလုံးသားရှိလာရင်အပြင်မှာလည်းတကယ်ထင်ရှားလာတယ်ဆိုတာကိုကျွန်တော်တို့ယုံကြည်စေခြင်းနဲ့ဆိုတော့အဲ့ဒီသတင်းကြားတော်လေတဲ့မိမိအိမ်တို့သွား၍ယေရုရှလင်မြို့သို့မျက်နှာပြုရာအထက်ခန်းပရင်ပေါက်ပွင့်လျက်ပင်အဲ့မှာအနီရောင်လေးနော်ဒီဖက်ကြည့်အောင်1 2 3အထက်ပြုလေရှိသည့်အတိုင်းထပ်ပြီးဖတ်ရအောင်အထက်ပြုလေရှိသည့်အတိုင်းဒီဖခင်ရဲ့ကျေးဇူးတော်ကြောင့်နော်ကျွန်တော်တို့ကိုယ့်ရဲ့ဉာဏ်စွမ်းကျွန်တော်တို့ရဲ့နော်အဟာကောင်းမယ်ထင်တာစဉ်းစားတာမဟုတ်ဘဲနဲ့နှစ်ပေါင်းနော်ပြီးခဲ့တဲ့အချိန်တွေမှာလည်းကျွန်တော်ပြောသလိုနှစ်ပေါင်း20ကျော်30လောက်ကလေးကဖခင်ကစိုက်ပျိုးခြင်းနိယာမပေးကမ်းခြင်းနိယာမကိုဖခင်ကသင်ပေးတဲ့အခါမှာကျွန်တော်တို့ကလည်းမိဘတွေအားဖြင့်နော်ဆရာသမားတွေအားဖြင့်သင်ကြားခြင်းခံရတယ်လို့ကျွန်တော်တို့ပတ်ဝန်းကျင်ကျွန်တော်တို့ရဲ့အသင်းတော်တွေမှာလည်းပြန်လဲပြီးတော့ကျွန်တော်သင်ကြားပေးတဲ့အခါမှာကျွန်တော်အသင်းတော်တွေကဘုရားရဲ့ကျေးဇူးတော်တက်ကြောင်းပေးကမ်းခြင်းအဦးသီးပေးခြင်းဆယ်ဖို့ပေးခြင်းနော်မျိုးစေ့တွေပူဇော်တက္ကာတွေမုံရွာဖျားเจ้าမှာဆိုရင်နော်ဟိုရောက်ဘူးတဲ့သူတွေဆိုသိလိုက်မယ်တောင်းတွေအများကြီးပဲတချို့တွေကနော်ဟိုအမျိုးမျိုးရှိတာကိုနော်ဟိုကောင်းတဲ့အရာတိုင်းလဲအားပေးတာရှိချင်မှရှိတာကိုဆိုတော့ဖျားเจ้าသွားတာပဲမတားတော့ပါဘူးလို့လည်းမထင်နဲ့တခါလေကြာရင်နော်ဟိုယုံကြည်ချက်ကြောင့်တော်လကောင်းခံယူချက်ကြောင့်တစ်ခုကြောင့်တော်လကောင်းချို့တွေကပြောကြတယ်မော်ရဖျားเจ้าမှာဆိုလဲဟေးအဲ့ဒီဖျားเจ้าမသွားနဲ့နော်မသွားစေချင်တဲ့သူအဲ့လိုပြောကြတယ်မသွားနဲ့အဲ့မှာဘာတွေမှလည်းမသိဘူးတောင်းနေရတယ်အများကြီးပဲနင်သွားရင်ပါတဲ့ပတ်စံအကုန်ကုန်သွားလိမ့်မယ်လို့ပြောတယ်တဲ့နော်ခေါင်းစဉ်တွေအများလုံးလို့တဲ့နော်ဟိုတောင်းလေးတွေပုံးလေးတွေဘာတွေမှကိုမသိဘူးတဲ့ဒါပေမဲ့တေချာဖတ်ကြည့်ရင်အူသည်နော်ပူဇော်တကာနှုတ်ကပတ်တော်မျိုးစေ့ဆယ်ဖို့တဖို့ဖျားနဲ့မိသားရဖွဲ့ဖို့ရန်အတွက်အသင်းတော်မှာကျွန်တော်တို့သင်ပေးတာဖြစ်တယ်ဆိုတော့အဲ့ဒီຢာကိုနှစ်ပေါင်းများစွာဖျားကျေးဇူးတော်ကြောင့်ကျွန်တော်တို့ဆယ်ဖို့တို့အဦးသီးအလူငွေတွေကျွန်တော်ပေးခဲ့ကြတယ်အခုမှမဟုတ်ဒါပေမဲ့တစ်ခုစဉ်းစားဖို့ကအထက်ကပြုလေရှိသည့်အတိုင်းသင်ဒီနေ့အထိပြုနေသေးရလားအာမင်ဒံယေလကဆုတောင်းတာပေါ့ဘယ်ချိန်ထိလဲတည်င်းမကြားခင်ထိလားတစိမ့်မခက်ခင်ထိလားတော့ဒီပေးကမ်းခြင်းတွေမျိုးစေ့တွေပြောတိုင်းကျွန်တော်လည်းပြန်ပြီးတော့ remind လုပ်ရတယ်။တင်းဥဆရာတွေအတွက်တစ်ခါလေးခက်ခဲတဲ့အရာကအဲ့ဒီပေးကမ်းခြင်းပြောတဲ့အခါမှာနော်အဲ့လိုမဟုတ်ဘူးလို့လုံးဝနော်ခံယူတဲ့သူတွေလည်းအဲ့ဒီနှလုံးသားတဲ့မဟုတ်ဘူးဆိုတာလည်းယုံကြည်ပါတယ်။ဒါပေမဲ့တစ်ခါလေးလူဖြစ်တဲ့အခါမှာလေအဲ့လိုမျိုးဟိုဖြစ်နိုင်တိတ်မပြောချင်တာမျိုးပုံများမယ်လို့ထင်တယ်နော်ပါစတာတွေနားလည်မှာပါ။ဒါပေမဲ့ကျွန်တော်တို့ကကောင်းသောအရာကိုသင်ပေးဖို့ရန်အတွက်တာဝန်ရှိတဲ့အတွက်ဘုရားကျေးဇူးတော်ကြောင့်လူအနေနဲ့ကျွန်တော်တို့နော်ဟိုဖခင်ကအလုံလောက်ပြင်ဆင်ပေးထားပါတယ်ကျွန်တော်တို့အသင်းတော်ဘယ်သူ့အဖွဲ့အစည်းတက်ပြောတာလုံးဝမဟုတ်သင်နဲ့ကျွန်တော်ကောင်းသောအကျင့်ကိုအထက်ကပြုလေရှိသည့်တိုင်းဆက်ပြုသွားဖို့ဖခင်ကဒီနေ့နှုတ်ကပတ်တော်ဆေလွတ်တာဖြစ်တယ်ဟာလေလုယာဒီပေးကမ်းခြင်းတစ်ခုတည်းကိုပြောတာမဟုတ်ဘူးဒံယေလဆုတောင်းတယ်ပြောတာဗောတနေ့3ချိန်ဒါပေမဲ့တစိတ်ခတ်ထားတဲ့အမိန့်ထုတ်လာတဲ့သတင်းကိုကြားတဲ့အခါမှာဒီနေ့သင်ရဲ့တည်ကြည်ခြင်းကဘယ်အချိန်မှာနော်ထင်ထင်ရှားရှားပေါ်လာတယ်လဲဆိုတော့စစ်ဆေးခြင်းရှိလာတဲ့အခါမှာအဲ့ဒီအရာကတည်ကြည်သလားမတည်ကြည်ဘူးလားဥပမာဒီခွက်ရောင်းတဲ့သူကကျွန်တော်ပြောမယ်ကြိုက်တဲ့လူလွတ်ချမကွဲဘူးဒီနေ့တော့ဥပမာမပြတော့ကျွန်တော်လည်းမစမ်းထားဘူးဆိုတော့တော့ကြနော်ကွဲသွားဖို့ရခိုင်တော့များတယ်ဆိုတော့ဘာလို့လဲကျွန်တော်ဒီခွက်ဝယ်တော့ကမကွဲဘူးလို့အာမခံချက်မရှိတဲ့အတွက်ဘယ်အချိန်မှာဒီခွက်ကွဲလားမကွဲလားသိရလဲဆိုတော့လွတ်ချတဲ့အချိန်တနည်းအားဖြင့်စမ်းသက်တဲ့အချိန်ဒါကြောင့်တချို့တွေကနော်ကြည်စံကာနိုင်တဲ့ကားတွေမှန်တွေကိုထုတ်လုပ်ပြီးတဲ့ခါတချို့ company တွေကတကယ်လူအစ်စ်ကိုအထဲမှာထိုင်ခိုင်းပြီးတော့အပြင်ကနေနော် AK47 နေနဲ့ပစ်တာနော်ကျွန်တော်တော့ပတ်စံဘလောက်ရအဲ့ဒီအလုပ်လုပ်ဖို့တော်တော်စဉ်းစားရမယ်လို့ထင်တယ်အရှိတက်ကနေပြီးတော့နော်ဟို seat belt တွေတခြားပတ်ထားပြီးတော့မှရှေ့တက်ကနေတနက်နဲ့ပြစ်တာနေ့တစ်ခါလေကျွန်တော်တို့ပြဿနာနဲ့တဲ့တိုးတဲ့အချိန်ဆာမွေတဲ့ဖြေရတဲ့အချိန်မှာသင်နဲ့ကျွန်တော်ရဲ့တည်ကြည်သောအသီးကိုဖခင်ကမြင်ချင်တာဖြစ်တယ်ဟာလေလုယာစစ်မှန်တဲ့တည်ကြည်သောချီးမွမ်းကိုးကွယ်သောသူဖြစ်မဖြစ်ဆိုတာကမကိုးကွယ်နိုင်မဲ့တည်င်းကြားတဲ့အချိန်မှာ
Eddie Chimwan Kogway ha TG do Chimwan Kogway Pitalam Pitarasra Loa Yaha no be polar pite Dine TG do a titi will passing on you baze La Cotilla Piashing with Alba Chimwan Jayang Amen Hallelujah That's all Beche ma TG the Lama TG Wules Raga says Sage Tomo Piatana the Kuku a chain to Kuchon Kama Tinde Shasha polar pite Daniela TG do a titi the la Kana Yayi a titi the lasra The Zay cut be on ma, but Yenji go dying. Namingo chit the qua, Davimanga, the Zay to be Dwabi, Mayaro. Sorry, Lolo Mayaro. Have met Danielaga. Eddie the danger or lay to Sudan matching out a European. But in the car print. Did the college in a roga? No, alone, a song out extreme people to know, Piora, Abira, Moho. Have met Junaroha. Matila Chima Lokan a pay you low in ne. Matila Chima, Lujare Matamensa Sudamburama, General Mayeti Yerula. D Chima Sudame lo, Sompia Tabi me, Anna Yame Ayataku John General, Payane made the Haya, Poyame, Ayago General Yakwe Pumibila. Daniela, General, the Noka Piana, I'm alone in my pong poji. Chow ne, Elum Shilla Woolage not in. Hallelujah. Beduriga togedo DG Dotigo DJ Badale. Amen. Hallelujah. Ni yare Genoya parking, Genoya hero pit. Kesa Totomyamia, Chausia, Counde, Luchanom, Nientare, Kesa Totomyama, a pega, Diti Nene, Genogo, Pian Piogerechi, Totomiare. Genovian Piodelu, Geno Ama. Asha to when say now song chen yang so no me a chain ma. Diti nye ne yum chi do zagago piogere api. Daniela chen they doing that charme so that the dingo chare a chain ha. Payago will you go where su down chi lan lan a chain pit. Hallelujah. Loka jiga Chima go webo payago, you chebo a chain in a pay ayo sepia potoa pay a chain ha, they national got be yamale, be timale, naha tg do pide. Hallelujah. Naha tg do atigo tido do pide. Amen. D a yari jam, D chara launero, nane paya jama she make the hayama piase yabu. Amen. Hallelujah. TG do dunya lako di piago chima jaya. Amen. Adama she the boya. Naruha TG do to the pide lubioya. Amen. Amen. Aruha TG do to the pide. Comment in my ye jaya. Dine attack pule she the time. It is a galon to Yakwaya. Attack pule she the time. Danielaga no Pietana shima tabi su down a mo. Pietana shilo su down a long mamma. Davime Danielaga a young stable pit a young teenage. Pietana machine don't let the diamond and don't you su down there. The day Machag don't let any don't you su down there. The day Jarole the name don't you su down there. Jano that's so you know the day Machag out of Don Cabo. The day Jari so Machito Naka down me. Oh, who the day they Machado so the Napian show like me, the car way down on me. I look at the child me Malalo, John Sensar. Tavime, no, General, the internet data logon, Liaset media logon, stable pitching, DG and DN Ching or Luranga Tambotare. Payaga let they do tema tessashi DG dot that Dago Bobim in Apshit. Hallelujah. Dininga Sapiro, General, no cana, ni yare at the Yai at the mo bene. General Teno di TG do atigo T dot ten of Shita Yeshu Namane when Kamare. Amen. Tenet Timbitazuha Kanamo Bene TG do atigo Amiran Tido Mitazu that Apita Yeshu Namane when Kamare. Hallelujah. O command Male Pioja, changing Pioja, Naro Mitazu, Naro Ateno, Naro Tataha, TG do ati do to repeat the Elution Pioja Netia. Hallelujah. Hallelujah. The Gebe Piaye no Kapadoka Yaula Bishit Balule. General DJ ha. No, a chain in Mumu John Sissage, Domo, General Ha, Piet, Danny at it, Piet Shout near it, a yard in Yai Shiba. That's how the day, the Nipam Yazwa. Suit down Jim Piolet and it, Manging a one, down, no. Chima Coca and Pio, Lama Pione, Arung and One, no Piajama, below locata. But me attack up Pule, she at dying, denati them Puella. Chini ya diluli. Covid sorole
အလုတ်ကဒီလိုဖြစ်သွားတဲ့အခါမှာရတဲ့အလုပ်လုပ်ရတဲ့အတွက်ဆူတောင်းခြင်းတောင်မှအချိန်မပေးနိုင်တော့ပါဘူးဆရာရဲ့ဆူတောင်းဖို့တောင်မှအချိန်မရတော့ပါဘူးတငယ်ချင်းရဲ့ဒန်ယေလကတခြားသူတွေတော့မသိဘူးကျွန်တော်ထက်တော့အလုပ်ရှုပ်မယ်လို့ကျွန်တော်ထင်တယ်နိုင်ငံနော်ပြီးတဲ့အခါအုပ်ချုပ်ရတဲ့အရာအမြောက်များစွာရှိတဲ့နေရာမှာသူဟာဝင်ကြီးဖြစ်အေးလူလူနဲ့ဘာလို့မှမရှိလို့ဆူတောင်းနေတာမဟုတ်ဘူးသူဟာတီကြီးစွာနဲ့အမြဲတမ်းဆူတောင်းတယ်တရင်ကိုကြားတဲ့အခါမှာလဲအထက်ကပြုလေဒါကြောင့်ဒီနေ့ဒီချက်လေးအဖြစ်ခွန်အားပေးချင်တာကသင်အထက်ကပြုလေရှိတဲ့အတိုင်းဆက်ပြီးတော့ပြုနိုင်တော်သူဖြစ်ဖို့ဖျားရှင်ကောင်းကြီးပေးပါစေအာမင်ဟိုရင်တုန်းကဆူတောင်းတယ်နှစ်စတုန်းကညူရညတုန်းကသင်ဆက်ကပ်ခဲ့တဲ့တရက်နှစ်ရက်သုံးရက်ဆူတောင်းတယ်အထက်ကပြုလေရှိတဲ့အတိုင်းဒီနေ့အထိသင်ဆူတောင်းနိုင်တော်သူဖြစ်ဖို့ဖျားရှင်ကောင်းကြီးပေးပါစေဟာလေလုယာဟာအူးသီးလို့ပြောလိုက်တာနဲ့လွန်ခဲ့တဲ့9နှစ်တုန်းကတော့ဟာငါပေးခဲ့အခုတော့အခြေအနေပြောင်းသွားပြီလွန်ခဲ့တဲ့3နှစ်ဟာဒါတွေကဟာဟိုခဏတက်ကြွတာပါခဏစိတ်ပါတော့မှအဲလိုအသီးဆိုရင်တော့ခဏလေးပျောက်သွားမှာဖြစ်တယ်ဒီနေ့ကျွန်တော်တို့အသင်းတော်ဖြစ်လာတဲ့အခါမှာတီကြည်သောအသီးတီးသောအသင်းတော်အသက်တာဖြစ်ဖို့အရေးကြီးတယ်ကျွန်တော်ခံစားချက်တွေနဲ့ကျွန်တော်ရွေးချယ်လို့မရတော့ဟာခံစားချက်တွေနဲ့ဟာဒါလေးကောင်းတယ်ဟာဒါလေးစိတ်ဝင်စားတယ်အဲ့လောက်နဲ့မရတော့ဘူးကျွန်တော်တို့ဟာဖျားရှိစေသောနေရာမှာဖျားတီးစေခြင်းသောအသီးတွေကိုတီးဖို့အရေးကြီးတယ်ကျွန်တော်အသင်းတော်စတဲ့အခါမှာလူက340 50ပေါ့လာပိုင်းလေးရှိလာတဲ့အခါမှာ100လောက်ရှိလာတယ်ကျွန်တော်ကတော့အဲ့ဒီလူဦးရေဘယ်လောက်ရှိတယ်ဆိုတာကိုစိတ်ဝင်စားတာမဟုတ်ဘူးတန်ဖိုးမထားတာမဟုတ်အရင်တန်ဖိုးထားဒါပေမဲ့အဲ့ဒါတက်ဖျားကျွန်တော်ကိုလှုပ်ခိုင်းတော့အရာဖြစ်တယ်ဆိုတာကိုတေချာစွာသိပြီးလှုပ်နေရတာကပို့ပြီးတော့တန်ဖိုးရှိတယ်အာမင်ဟာလေလုယာအဲ့ဒီခါမှာကျွန်တော်နဲ့ယဉ်ဒီခဲ့ဘူးတဲ့ဆရာတယောက်ကပြောဘူးတယ်ဟာအရင်နဲ့ပြောစရာကောင်းတယ်သူကဘာမဟုတ်တဲ့အသင်းတော်တေးသေးလေးမှာသူ့ရဲ့အစွမ်းအစတွေအားလုံးမြုပ်နှံပလိုက်တယ်တဲ့နှမျောစရာကောင်းတယ်တဲ့တကယ်ဆိုရင်တော့ကဘာနဲ့ချီသွားရမှာတော့နိုင်ငံတကာသွားပြီးတော့လုပ်ရမှာဂျေဇုတော်ကြောင့်ကျွန်တော်သွားခဲ့ပါတယ်2005ခုနှစ်ကနေ2012ခုနှစ်အထိနိုင်ငံပေါင်းမြောက်များစွာဘုရားရဲ့ဂျေဇုတော်ကြောင့်သူသွားခိုင်းတဲ့အချိန်မှာသွားပါတယ်ဒါပေမဲ့အသင်းတော်စမယ်လို့တဲ့အချိန်မှာကျွန်တော်စိတ်ထဲမှာလူ100လူ30လူ50အကုန်လုံးအတူတူပဲဒီနေ့ကျွန်တော်တို့ကခဏမြင်ရတဲ့အရာတွေကိုစိတ်ဝင်စားတဲ့အခြေအနေကနေပြီးတော့တီကြည်သောအရာကိုစိတ်ဝင်စားသောသူတွေဖြစ်ဖို့ဖျားလို့တော့ရှိတယ်ဟာလေလုယာမြန်မာနိုင်ငံမှာကမ္ဘာမှာเนาะကျွန်တော်တို့တီကြည်သောအရာကိုအာယုံပြုသောအသင်းတော်တွေတီကြည်သောအရာကိုအာယုံပြုတဲ့မိသားစုတွေတီကြည်သောအရာကိုတီးသောအသက်တာတွေဖြစ်ဖို့ဘုရားလိုတော်ရှိတယ်လို့ကျွန်တော်ကတော့လုံးဝယုံကြည်တာဖြစ်တယ်အာမင်ထိုကဲ့သို့သိနိုင်သောနိုင်ငံဖြစ်ကြောင်းအသင်းတော်တွေဖြစ်ကြောင်းမိသားစုတွေဖြစ်ကြောင်းယေရှုနာမနဲ့ကြေညာပါတယ်ယုံကြည်ဝန်ခံသောအပြင်လက်ခုပ်တီးလက်ဝန်ခံကြရအောင်ရယူကြရအောင်အာမင်ဟာလေလုယာဒါကြောင့်နော်သူဟာတနေ့3ချိန်ဒူးထောက်ပြီးတော့ဘုရားသခင်ကိုဆုတောင်းပြီးတော့ဂုဏ်ကျေးဇူးတော်ကိုချီးမွမ်းလေ၏တဲ့ဒီနေရာမှာနော်သူဒီရေးထားတဲ့ကျမ်းစာတိုင်းဆိုရင်ဒီအခြေအနေကနေလွတ်မြောက်ဖို့တောင်သူဆုမတောင်းဘူးနော်တကယ်တည်ကြည်တဲ့သူတွေကခဏမြင်ရတဲ့ပြဿနာကိုသိပြီးအာရုံမစိုက်တော့ခဏဝင်လာတဲ့အနောက်ရှက်လေးတွေဟာနော်စိတ်အားရောစရာလေးတွေသိပြီးတော့မကြည့်တော့ဘူးထာဝရဘုရားကိုပဲတဲ့ကြည့်ပြီးတော့မှတနေ့3ချိန်ဆုတောင်းအဲ့ဒီဆုတောင်းခြင်းဒန်ယေလဆုတောင်းတယ်ဟုတ်တယ်သူကမပြတ်ဆုတောင်းတယ်ပြီးတဲ့ခါကျတော့ချင်းတွေတွေချလိုက်တယ်ပြီးသွားတာပဲဒါဆိုရင်တော့တမျိုးပေါ့ဒါပေမဲ့နှုတ်ကပတ်တော်ကဘာပြောထားလဲအချိန်တန်သောကာလမှာပြန်ရေးရမယ်အာမင်ရက်30လုံးဒန်ယေလကသစ္စာရှိစွာနဲ့သူဆုတောင်းတယ်နောက်ဆုံးမှာချင်းသေးတွင်းနဲ့တကယ်ချခံရကျွန်တော်တို့ကတခါလေကိုတော့မလုံနဲ့တော့ချင်းသေးတွင်းနဲ့ကြလိုက်တဲ့တီတော့မလုံနဲ့အဲ့လိုလှုပ်လိုက်ရင်ကိုတော့ပဲဘုံတော်မထင်ရှားမှာနော်ဖះအောင်တော့ကျွန်တော်ပြန်ချုပ်လိုက်သေးတယ်တခါလေကြာရင်ကိုတော့အမီလုံနော်မနေ့ပြန်အမီလေဒီလိုလှုပ်ပြီးတော့မဟုတ်ရင်တော့နောက်ကြတော့မယ်နော်ဖះကအချိန်တန်တာကဘယ်အချိန်လဲဆိုတော့သူကောင်းကောင်းသိပါတယ်အာမင်ဟာလေလုယာသင်နဲ့ကျွန်တော်တို့အချိန်တန်တဲ့အချိန်မှာကောင်းသောအရာတွေပြန်ရေးရမှာဖြစ်တယ်အာမင်လက်ခုပ်တီးလက်ဖះကိုချီးမွမ်းရအောင်ဟာလေလုယာဒန်ယေလချင်းတွေနဲ့ကြာသွားပါတယ်ဒါပေမဲ့ तू ပြန်ရိတ်လိုက်ရတာကတစားစီအကိုက်ခံလိုက်ရတယ်တေသွားတာအဲ့ဒါကိုပြန်မရေးရဘူး तू အားဖြင့်သူ့ရဲ့
တီကြည်သောအသီးအဖြစ်ရှင်ဘင်ကြီးကသူ့ကိုငကိုတွေကမှချစ်နေတာဆိုတော့ဟေးမြန်မြန်ဆွဲထုတ်စမ်းဒံယေလကိုးကွယ်တဲ့ဖခင်ကမှတကယ်စစ်မှန်သောဖခင်ဖြစ်တယ်။ तू အပေးယူလုပ်ပြီးတော့ရက်30လောက်ရပါတယ်ငါရက်30ခဏနေလိုက်မယ်ပြီးရင်ငါနော်တယောက်ချင်းငါသွားပြီးတော့လဲနော်လှုပ်လို့ရတာအေးဝီလှုပ်လို့ရတာပဲပြီးတဲ့ခါငါပြီးမှစိတ်ထဲဆူတောင်းလို့ရတာပဲဘလို့လေးပြီးရက်30ပြီးမှငါဘလို့တိုးချဆူတောင်းလို့ရတာပဲအပေးယူလုပ်လို့ရတယ်ဒါပေမဲ့အပေးယူမလုပ်ရမယ့်နေရာမှာအပေးယူမလုပ်ဖို့ဘုရားသခင်ခွန်အားပေးပါစေအာမင်အဲ့ဒီရက်30သူဟာအပေးယူမလုပ်ပဲနေခြင်းအားဖြင့်အဲ့ဒီခေတ်ကာလတုန်းကခရီးသွားမယ်ဆိုရင်နော်လေယာဉ်တွေလည်းရှိတာမဟုတ်ဘူးကားတွေလည်းရှိတာမဟုတ်ဘူးလပေါင်းများစွာနှစ်ပေါင်းများစွာကြာမှာဘုရားရဲ့ကောင်းမြတ်ကြောင့်လိုက်ပြောမယ်ဆိုရင်ဒါပေမဲ့သူရှိတဲ့နေရာမှာတီကြည်သောအသီးကိုတီးလိုက်တာရှင်ဘုရင်ကြီးကငါလက်အောက်မှာရှိတဲ့နိုင်ငံတွေအားလုံးဒံယေလကိုးကွယ်သောဘုရားကိုကိုးကွယ်ရမယ်သူကိုးကွယ်တဲ့ဘုရားကမှတကယ်စစ်မှန်သောဘုရားဖြစ်တယ်ဒီသင်အလုပ်မှာငါသစ္စာရှိနေလဲဘာထူးလို့လဲကွာငါလှုပ်တာဘယ်သူမှလည်းသိတာမဟုတ်ဘူးငါမလှုပ်လဲဘယ်သူမှသိတာမဟုတ်ဘူးကျွန်တော်တို့ယုံကြည်သူတွေဟာရှိတဲ့နေရာတိုင်းမှာတီကြည်သောအသီးကိုသိရမယ့်သူတွေဖြစ်တယ်ဟာလေလုယာဟာလေလုယာသားသမီးတွေကလည်းကိုယ့်ရဲ့မိသားစုကိုယ့်ရဲ့အသက်တာထဲမှာတီကြည်သောအသက်တာအဖြစ်တီကြည်သောအသီးအဖြစ်ဒီနေ့အိမ်ထောင်နေတီကြည်သောအသီးတွေတီးဖို့ဘုရားလိုတော်ရှိတယ်တီကြည်ခြင်းတွေဖောက်ပြန်ဖို့တီကြည်ခြင်းတွေရုပ်ရော့ဖို့ရန်အတွက်အခြေအနေတွေကများစွာပေးနေတဲ့အခြေအနေဖြစ်တယ်ကာလဖြစ်တယ်ဒါပေမဲ့သင်နဲ့ကျွန်တော်တီကြည်စွာဆက်လက်ပြီးတော့ရှောက်လန်းကြရအောင်အချိန်တန်တဲ့အခါမှာသင်နဲ့ကျွန်တော်ရိပ်ရမယ့်အရာကသင်စိုက်ထားတဲ့အရာဖြစ်တယ်ဒါကြောင့်ဇာတိပဂတိကိုမစိုက်ဘဲနဲ့ဝိညာဉ်ပဂတိကိုကျွန်တော်တို့စိုက်ပျိုးပြီးတဲ့အခါမှာပြန်လဲရိတ်သိမ်းတဲ့အခါမှာအားရပါရကျွန်တော်တို့ကောင်းသောအသီးနှံတွေကိုရိတ်သိမ်းရမှာဖြစ်တယ်နောက်တစ်ကျမ်းပိုက်တစ်ခုကြည့်ရအောင်နေရမိအခန်းကြီး6အငယ်1နဲ့2ထိုအခါမြို့တကားတို့ကိုမထူထောင်သေးတော်လဲမြို့ရိုးတီ၍လုံချောင်းကိုတဘာလက်တောဘီအာရက်လူဂေရှင်မဆကျင်းသောရန်သူတို့သည်တည်င်းကြသောအခါတဘာလက်နှင့်ဂေရှင်တို့ကလာပါအော်နော်ဂျိုင်းတွင်ခေဖိရင်ယူမှာတွေ့ကြကုန်ဟုမကောင်းသောအကြံရှိ၍ငါကိုမှားလိုက်ကြ၏တဲ့သင်ဖျားရဲ့နော်အကြံစီနဲ့ဖျားရဲ့အလိုတော်လှုပ်ဆောင်နေတဲ့အချိန်မှာခုနပြောသလိုနှောက်ယှက်ဟန်တာမှုကအမြဲတမ်းလာတာဖြစ်တယ်ဒီနှုတ်ကပတ်တော်ကကျွန်တော်ယုံကြည်တယ်မိသားစုတချို့အတွက်ဖခင်ကတိုက်ရိုက်ပြောခိုင်းသောအရာဖြစ်တယ်လို့ကျွန်တော်ယုံကြည်တယ်ဒီနော်မြို့တကားကြီးကိုထူထောင်ဖို့လုပ်တယ်ဒါပေမဲ့မပြီးသေးတော့လည်းပဲမြို့ရိုးတီ၍လုံချောင်းကိုတဲ့တိသွားတဲ့အခါမှာနှောက်ယှက်တဲ့သူတွေကလာပါငါတို့နော်တိုင်ပင်ကြရအောင်စကားပြောကြရအောင်ဆိုပြီးတော့မကောင်းသောအချက်နဲ့လာပြောတယ်တဲ့ဒါပေမဲ့အငယ်3မှာငါကလည်းကြီးသောအမှုကိုဆောင်ရွက်ရသောကြောင့်မစင်းမလာနိုင်ဒီနေ့အနီရောင်လေးကျွန်တော်တို့ highlight လုပ်ထားတာဖတ်ကြည့်အောင်ဘာလို့ရေးထားသလဲကြီးသောအမှုလို့ကျွန်တော်ရေးထားတယ်ကြီးသောအမှုကိုဆောင်ရွက်ရသောကြောင့်မစင်းမလာနိုင်ဒီတစ်ခါလေကြာရင်ကျွန်တော်တို့တန်ဖိုးရှိတယ်လို့ပြောတဲ့အရာကတတ်မှတ်ချက်နဲ့လည်းဆိုင်တဲ့အချိန်ရှိတယ်သူတို့ကဖခင်ရဲ့နော်အလိုတော်နဲ့ညီဒီမြို့ရိုးကြီးကိုလှုပ်ဆောင်နေတဲ့အချိန်မှာကောင်းသောအရာကိုလှုပ်နေတဲ့အချိန်မှာပဲမကောင်းသောအကြံတဲ့လူတချို့ကသူတို့ကိုခေါ်ဆောင်တဲ့အခါမှာသူတို့ကဘာပြန်ပြောလဲသူကဘာပြန်ပြောလဲဆိုတော့ငါဟာကြီးသောအမှုကိုဆောင်ရွက်ရသောကြောင့်ဒီနေ့ပြန်လဲထူထောင်သောနေ့သူတို့ဒီလဟာပြန်လဲထူထောင်ခြင်းကိုကျွန်တော်တို့ focus လုပ်ပြီးတော့မှကျွန်တော်တို့ပြင်ဆင်တဲ့လဖြစ်တယ်ပြန်လဲထူထောင်သောလလူများတွေအတွက်အရေးကြီးချင်မှကြီးမယ်ဒါပေမဲ့သင်အတွက်သင်မိသားစုဟာသင်အတွက်ကြီးသောအရာကြီးသောအမှုသင်သားသမီးတွေကိုကိုရဖျားထဲမှာစိုက်ပျိုးခြင်းကိုရဖျားထဲမှာเนาะကျွန်တော်တို့နှုတ်ကပတ်တော်တွေသင်ပေးခြင်းနှုတ်ကပတ်တော်ပေါ်မှာရှောက်တက်အောင်ကျွန်တော်လှုပ်ဆောင်ပေးခြင်းထို့အရာတွေဟာကြီးသောအမှုဖြစ်တယ်လို့ဒီနေ့မြင်တတ်ကြရအောင်ခံယူကြရအောင်ဟာလေလုယာဒီနေ့ဖျားသင်ကိုခိုင်းသောအရာသည်ကြီးသောအမှုဖြစ်တယ်တည်တည်လေးမဟုတ်ဘူးတနည်းအားဖြင့်ဘယ်အရာကကြီးသောမှုလဲဆိုတော့ဖျားတင်တဲ့ကျွန်တော်ကိုလှုပ်ခိုင်းသောအရာကကြီးသောမှုဖြစ်တယ်။ဒါကြောင့်ကျွန်တော် HWC စတဲ့အချိန်မှာနော်အဲ့လိုမျိုးပြောတဲ့အရာတွေရှိတဲ့အချိန်မှာကျွန်တော်ပြန်ပြောမိတယ်။အဲ့ဒါကဘာလဲဆိုတော့နော်လူတစ်ယောက်ပဲရှိ10ယောက်ပဲရှိဘယ်နှစ်ယောက်ပဲရှိပါဖျားခိုင်းသောအရာကိုကျွန်တော်လုပ်နေရတာပိုချေနဲ့တယ်။ဟာလေလုယာဟာလေလုယာသင်အပြင်အိမ်ပြင်ထွက်ပြီးတော့
နော်လှုပ်ရှားတွေများတယ်ဟာလူတွေကလက်ခုပ်တီးမယ်နော်လှုပ်ဒီကြီးမားတယ်လို့လူတွေသတ်မှတ်တာရှိတယ်ဒါပေမဲ့တင့်ကိုဖျားကခိုင်းတာကတင့်အိမ်ထဲမှာရှိတဲ့မိသားစုကိုပြန်လဲပြီးတော့ထူထောင်ဖို့ပြန်လဲပြုစုဖို့ကိုရောဖျားကတာဝန်ပေးတာဆိုရင်အဲ့ဒါကတင့်အတွက်ကြီးတော်မှုဖြစ်တယ်အာမင်ဒါကြောင့်ကြီးတော်အမှုဆိုတာကိုမှားယွင်းပြီးတော့ကျွန်တော်တို့မခံယူဖို့ရန်အတွက်အရေးကြီးတယ်ဒီနေ့ကစပြီးတော့တင့်အတွက်ကြီးတော်မှုဟာဖျားခိုင်းတော်အမှုဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေအာမင်အနာမရှိတဲ့သူချင်းပြောကြရအောင်ဖျားခိုင်းတော်အမှုဟာကြီးတော်မှုဖြစ်တယ်လို့ပြောရအောင်အာမင်ဖျားခိုင်းတော်အမှုဖျားလှုပ်စေခြင်းတော်အမှုဟာသင်နဲ့ကျွန်တော်တို့အတွက်ကြီးတော်မှုဖြစ်တယ်ဒီနေရာမှာဒီဗိမာန်တော်မှာဒီနေရာလေးမှာကျွန်တော်စကားပြောဖို့ကကျွန်တော်တို့ကြီးတော်မှုဖြစ်တယ်တခြားသူတယောက်တည်းဘာမှရေးမကြည့်ပါဘူးနော်တနင်္ဂနွေနေ့မှာအချိန်ရောက်လာတော့ဝိပုကိုကွယ်ခြင်းလုပ်တယ်နှုတ်ကပတ်တော်ပြောတယ်ဒါကပုံမှန်ဖြစ်မယ်သေးသောရာဖြစ်မယ်ဒါပေမဲ့ကျွန်တော်အတွက်တော့ဒါကကြီးသောအမှုဖြစ်တယ်ဒါကြောင့်ဒီကြီးသောအမှုမဖြစ်နိုင်အောင်နှောက်ယှက်တဲ့အရာရှိရင်ကျွန်တော်ကအဲ့ဒါတွေကိုဖယ်ရှားရမှာဖြစ်တယ်အာမင်ဒံယေလကလူတွေမြင်မှာဒီတယောက်ကွာမစင်စားတတ်ဘူးတနေ့သုံးချိန်ဘာမှလည်းမဟုတ်ဘဲနဲ့တခါကြီးဖွင့်ပြဆူတောင်းအဲ့ဒါမလုပ်လိုက်ရင်ပြီးရောမဟုတ်ဘူးဒံယေလအတွက်အဲ့ဒီဆူတောင်းခြင်းကကြီးသောအမှုဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်သက်တာမှာသင်ဘယ်အရာကိုကြီးသောအမှုလို့သတ်မှတ်တယ်လဲအရေးကြီးတာကိုသင်ကကြီးသောအမှုလို့သတ်မှတ်တတ်တယ်လေဟာဒီအရာကအရေးကြီးတယ်ဟာဒီသူနဲ့တွေ့ရမှာမို့လို့ဒီအလုပ်မို့လို့ဒီလိုမျိုးမို့လို့ကိုအရေးကြီးတယ်လို့ထင်တဲ့အရာကိုကကြီးသောအမှုလို့သတ်မှတ်တယ်ဒီနေ့သင်နဲ့ကျွန်တော်ဘယ်အရာတွေကိုကြီးသောအမှုလို့သတ်မှတ်ပါတယ်လဲနှုတ်ကပတ်တော်ကတော့သူဖြစ်စေခြင်းတော့သူလှုပ်စေခြင်းတော့အရာကိုလှုပ်တဲ့အရာတိုင်းဟာကြီးသောမှုဖြစ်ပါတယ်တချို့သောဆရာတွေတချို့သောအမှုတော်ဆောင်တွေအသက်80 90ဘယ်သူမှတော့မသိလိုက်ပဲနဲ့ social media မှာတခါမှတော့နော်မျက်နှာမပေါ်ဘူးပဲနဲ့သူတို့ရှိနေတဲ့ရွာလေးမှာသူတို့ရှိနေတဲ့ကျေးရွာလေးမှာအင်တာနက်တောင်မရှိတဲ့နေရာလေးတွေမှာဖယားသူကိုအပ်ထားတဲ့လူ50ယောက်အတွက်ကြီးသောအမှုကိုပြုတဲ့သင်ယုတ်ဆရာတွေဒီဆရာကြီးယူဒတန်နှစ်ပေါင်းများစွာလှုပ်တာလူတယောက်မှမပြောင်းလဲဘူးအကြာကြီးလုံးမှတယောက်စဦးနောစပြောင်းလဲတယ်ဟာတယောက်ထဲကွာဒါပေမဲ့အဲ့ဒါကဖျားခိုင်းသောအမှုဖြစ်တဲ့အခါမှာကြီးသောအမှုဖြစ်သွားတယ်အာမင်ဒီနေ့သင်ဗိမာန်တော်မှာသင်လုပ်ရတဲ့အရာလေးကသင်ကိုယ်တိုင်လည်းကြီးတယ်လို့ထင်ကြမှာထင်ပဲဘေးကလူတွေကလည်းဟာဒါကဘာမှလည်းမဟုတ်ဘဲနဲ့ထားလိုက်အရေးမကြီးဘူးဒါပေမဲ့သင်နဲ့ကျွန်ုပ်တို့ဖျားခိုင်းသောအရာဖြစ်တယ်ဆိုအဲ့ဒါကကြီးသောမှုဖြစ်တယ်ဟာလေလုယာဖျားခိုင်းသောအရာဒီသင်နဲ့ကျွန်ုပ်တို့ကြီးသောမှုဖြစ်တယ်ဘေးနာကလူတွေကကြီးတယ်လို့ထင်တာမထင်တာအရေးမကြီးဘူးဖျားကျွန်တော်တို့ကိုလှုပ်ခိုင်းသောအရာဆိုရင်ဖျားပြန်လဲထူထောင်ခိုင်းသောအရာဖြစ်တယ်ဆိုရင်အဲ့ဒါကသင်နဲ့ကျွန်ုပ်တို့ကြီးသောအရာဖြစ်တယ်ဒါကြောင့်တည်ကြည်သောအသီးဆိုတာကသစ္စာရှိခြင်းနှစ်ပေါင်းများစွာကြာပြီးတည်နေစေပဲနှစ်ပေါင်းများစွာကြာပြီးအထက်ကပြုတဲ့အတိုင်းပြုနေစေပဲနှစ်ပေါင်းများစွာကြာပြီးဖခင်နဲ့မိတ္တဟာယဖွဲ့နေစေပဲနှစ်ပေါင်းများစွာကြာပြီးဖခင်နိုင်ငံတော်အတွက်ဆက်ကပ်နေစေပဲနှစ်ပေါင်းများစွာကြာပြီးဖခင်နိုင်ငံတော်အတွက်ပေးကမ်းလှူဒန်းနေစေပဲကျွန်တော်တို့ဟာခဏယာယီခံစားချက်အသီးတွေဖယ်ရှားပစ်ပြီးတော့တည်ကြည်သောအသီးတွေကိုကျွန်တော်တို့သိကြရအောင်အာမင်အနာမှာရှေ့သူချင်းပြောရအောင်ယာယီအသီးတွေဖယ်ရှားပြီးတော့တည်ကြည်သောအသီးတွေတည်ကြစို့လို့ပြောရအောင်အာမင်ယာယီခဏတည်တဲ့အသီးတွေဖယ်ရှားပြရအောင်အာမင်ဒီနေ့မိတ်ဆွေတငယ်ချင်းတောင်မှခဏလောက်ခင်ပြီးတော့ခဏနေတော့ကိုမကောင်းပြောတယ်ကိုအတွက်နော်မကောင်းတဲ့တငယ်ချင်းဘယ်သူလိုချင်မလဲသူကမနစ်ကတော့ကောင်းတယ်အရင်တော့ကတော့ကောင်းတယ်အဲ့ဒီကောင်းသောတည်ကြည်ခြင်းအသီးကအရေးကြီးတယ်ဆိုတာကိုပို့ပြီးတော့ကျွန်တော်နားလည်ရနေရမိအသက်တာမှာလည်းအနောက်ရှက်တွေအတားအဆီးတွေအများကြီးရှိတယ်အငယ်ကိုကိုကျွန်တော်ကြော်ပြီးကြည့်ရအောင်အကြောင်းမူကားသူတို့ကထိုအလုပ်ကိုလက်ဆမတတ်နိုင်အောင်သူတို့ဒီအာရောကြလိမ့်မည်ဟုဆိုလျက်ငါတို့ကိုချင်းချောက်ကြ၏တဲ့ဒီကျွန်တော်တို့ကိုချင်းချောက်တဲ့စကားတွေရှိပါတယ်ဒါတွေကကျွန်တော်တို့ကိုအာရောစေတယ်တော့တခါတလေချင်းချောက်တဲ့စကားတွေကကိုယ်တိုင်ပြောပြီးတဲ့ကိုယ်တိုင်ဝန်ခံပြီးတဲ့အရာတွေဖြစ်နိုင်ပါတယ်ငါကဘာမှလည်းမဟုတ်ပါဘူးငါကဘာမှမလုပ်နိုင်ဘူးဒါပေမဲ့အဲ့ဒီအခြေအနေတွေကနော်သင်ကိုဖျားခိုင်းတော့အလုပ်လက်စမတတ်နိုင်အောင်အာရော့စေတဲ့ချင်းချောက်တဲ့စကားတွေကြားရတဲ့အချိန်မှာနေမိတဲ့ဖွဲ့တွေကတော့တို့ရာတွင်
ထိုစကားကြောင့်အနီရောင်လေးကိုဖတ်ရအောင်တင်းနဲ့တော့ငါတာ၍အားရှိ၏နောက်တော့ထပ်ဖတ်ရအောင်ငါတာ၍အားရှိ၏ဟာလေလုယာဟာလေလုယာဒီနေ့ချင်းချောက်တဲ့စကားတွေစာတန်ကမနကအရှင်နေအားဖြင့်လုပ်ပါစေကျွန်တော်တို့ကအဲ့ဒီစကားကြားရင်ပို့ပြီးတော့အားရှိဖို့ဘုရားလိုတော့ရှိတယ်ဟာလေလုယာဟာလေလုယာဂျေရီခေါမြို့ကြီးကကြောက်စရာကောင်းတယ်ဟောသွားပြီးတော့ဘယ်လိုလုပ်ပြိုနိုင်မှာလဲဒါပေမဲ့ဖျားတူပါရှိတဲ့သူတွေကတော့ဘာမှတော့လုပ်စရာမလိုဘဲနဲ့ဖျားခိုင်းတဲ့အတိုင်းပဲလုပ်လိုက်တာကြည်စမ်းဒီဖွဲ့တွေဘာလုပ်နေရလဲတိတ်တိတ်လေးနေပြီးတော့ပတ်နေတယ်လက်တွေလည်းမကြဘူးဒါပေမဲ့သူတို့အတွက်ဒါကြီးတော်မှုလုပ်နေတာနောက်ဆုံးအော်ရမယ်နေကြရင်ခုနှစ်ပတ်ပတ်ပြီးတော့အော်လို့ပြောတဲ့အခါအော်ရမယ်တဲ့ဟာမလုပ်ပါနဲ့ကြောင်တောင်နဲ့ငါတို့တွေပတ်တာတောင်တော်တော်လေးကြောင်နေပြီအော်ရအောင်မယ်ဆိုတော့လက်တွေမကြဘူးလားဖျားခိုင်းတာဖြစ်တဲ့အတွက်ကြီးတော်အမှုကြီးတော်ရိတ်သိမ်းခြင်းရှိလာတာဖြစ်တယ်ဒီကျွန်တော်တို့တက်တာမှာဖျားခိုင်းသောအရာဖျားဖြစ်စေခြင်းသောအရာကိုလှုပ်ပြီးတော့မှကြီးတော်ရိတ်သိမ်းခြင်းရှိဖို့ရန်အတွက်ကျွန်တော်တို့ပို့ပြီးတော့အာယုံစိုက်ကြရအောင်ပို့ပြီးတော့ကျွန်တော်တို့လိုချင်ကြရအောင်တို့ရတဲ့ထိုစကားကြောင့်ငါတာ၍အားရှိ၏ယောရှုနဲ့ကာလက်လူများတွေကကြောက်တဲ့စကားတွေပြောတယ်မြင်ရတဲ့အရာတွေကကြောက်စရာကောင်းတဲ့အခြေအနေဖြစ်တယ်ဒါပေမဲ့သူတို့ကတော့အဲ့ဒီအခြေအနေတွေကြောင့်ပို့ပြီးတော့အားရှိပြီးတော့မှသိမ့်ပိုက်ဖို့အစဉ်သင်ဖြစ်နေတယ်ဒီနေ့အခြေအနေတွေကတော့ကျွန်တော်တို့ကိုအားရုပ်ဖို့အခြေအနေတွေကတော့ကျွန်တော်တို့ကိုစိတ်ပြတ်ဖို့ပြင်ဆင်နေလိမ့်မယ်လှုပ်ဆောင်နေလိမ့်မယ်ကြားတဲ့သတင်းတွေကကြောက်စရာကောင်းတဲ့သတင်းတွေရှိလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ထိုအရာတွေပေါ်မှာမရက်တည်ဘဲနဲ့ကြောက်စရာကောင်းတဲ့သတင်းတွေနဲ့ကျွန်တော်တို့ကိုချင်းချောက်တဲ့ရန်သူရှိပါစေအဲ့ဒီစကားကြောင့်အာရော့တော်သူမဟုတ်ဘဲနဲ့အားရှိတော်သူဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေတာ၍အားရှိတော်သူဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေအာမင်အဲ့ဒီစကားတွေကြောင့်သူတို့ဟာအားမလျော့တဲ့အပြင်တာ၍အားရှိတယ်တဲ့တခါလေကျွန်တော်တို့ရဲ့အသက်တာမှာချိုးမြိန်သောအပေးယူတွေအရှိမကျွန်တော်တို့ကြည့်မယ်ဆိုရင်အမျိုးမျိုးချင်းချောက်တယ်ချင်းချောက်လို့ပြတဲ့အခါမှာလာပါငါတို့နဲ့အေးဆေးစကားပြောရအောင်ဆိုပြီးတော့ပြန်ခေါ်တယ်ဒါပေမဲ့ငါတို့ကြီးသောမှုပြုနေတာဖြစ်တဲ့အတွက်ငါမစင်းလာနိုင်ဘူးတဲ့တင်းနဲ့ကျွန်တော်အရေးကြီးဆုံးလို့သတ်မှတ်ထားတဲ့လှုပ်ဆောင်နေတဲ့အရာဟာဘယ်ကဲ့သို့သောအရာတွေလဲတင်းနဲ့ကျွန်တော်ရဲ့အသက်တာထဲမှာဒါကတော့အယံကိုကြီးသောအမှုဖြစ်တယ်လို့ကျွန်တော်တို့သတ်မှတ်ထားတဲ့အရာကဘယ်အရာများဖြစ်တယ်လဲဒံယေလကတော့ဖျားနဲ့အဆက်မပြတ်ခြင်းကသူ့အတွက်ကြီးသောအမှုဖြစ်တယ်ဖျားနဲ့မိသားစုဖွဲ့ခြင်းကသူ့အတွက်ကြီးသောအမှုဖြစ်တယ်နေရမိတို့သူတို့ရဲ့အသက်တာထဲမှာမြို့ရိုးတီလှုပ်ခြင်းဟာတခြားသူတွေအတွက်တော့စိတ်ဆိုးစရာတခြားသူတွေအတွက်ဒေါသထွက်စရာတခြားသူတွေအတွက်တကယ်ပဲမဖြစ်စေခြင်းတဲ့အရာဖြစ်တယ်ဒါပေမဲ့သူတို့အတွက်တော့ကြီးသောမှုဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့အသက်တာပြန်လည်ပြီးတော့စမ်းစစ်ဆင်ခြင်ပြီးတော့ပြင်ဆင်ကြရအောင်နောက်ဆုံးကျမ်းပိုက်တစ်ခုကတော့စာလံ62အငယ်73ဖြစ်တယ်ထာဝရဘုရားအိမ်တော်၌စိုက်ပျိုးသောသူတို့သည်ငါတို့ဖျားသခင်တတိုင်းတော်တွင်ပွင့်လန်းကြလိမ့်မည်အသက်ကြီးသောကာလတွင်ပင်အသီးကိုတီး၍ကြွယ်ဝစိမ်းလန်းကြလိမ့်မည်ဒီကျွန်တော်တို့အသက်တာဟာခဏလောက်ပဲကျွန်တော်တို့ကောင်းစားဖို့ဘုရားလိုတော့မရှိပါဘူးခဏလောက်ပဲအသီးတီးဖို့ဘုရားလိုတော့မရှိပါဘူးခဏလောက်ပဲတီးကြည့်ဖို့ဘုရားလိုတော့မရှိပါဘူးဒီနေ့ဖျားရဲ့အိမ်တော်မှာကျွန်တော်တို့ကစိုက်ပျိုးတယ်စိုက်ပျိုးတဲ့နေရာမှန်တယ်စိုက်ပျိုးတဲ့မျိုးစေ့မှန်တဲ့အခါမှာပေါက်လာတော့ရလက်အသီးနှံရိတ်သိမ်းခြင်းကမှန်ကန်လာတာဖြစ်တယ်ဒါကြောင့်ထာဝရဘုရားရဲ့အိမ်တော်မှာကျွန်တော်တို့စိုက်ပျိုးဖို့ရန်အတွက်ထာဝရဘုရားရဲ့တတိုင်းတော်ထဲမှာကျွန်တော်တို့ပြန်လဲပြီးပွင့်လန်းဖို့ရန်အတွက်ကျွန်တော်တို့ရဲ့အသက်တာအချိန်နာရီတွေပြန်လဲပြီးတော့ပြင်ဆင်ဆက်ကပ်ကြရအောင်ဒီတည်ကြည်သောအရာကိုလူတိုင်းနှစ်သက်ပါတယ်ထို့တူပဲဖခင်ကပို့ပြီးနှစ်သက်ပါတယ်။သင်ကိုကြည့်တဲ့အခါမှာယုံကြည်ခြင်းနဲ့တည်ကြည်သောအသီးတွေကိုမြင်တွေ့ဖို့ဘုရားလိုတော့ရှိတယ်။ဒါပေမဲ့ဒီခေတ်ကာလဟာယုံကြည်ခြင်းအားရောဖို့အခြေအနေတွေအများကြီးပေးလာတယ်။သင်သားသမီးတွေယုံကြည်ခြင်းရော့နိုင်တဲ့ပတ်ဝန်းကျင်မှာကျင်လည်လှုပ်ရှားနေရတယ်။သင်ညီကိုမောင်နှမတွေသင်ကိုယ်တိုင်ကျွန်တော်တို့ကိုယ်တိုင်ယုံကြည်ခြင်းအားရော့နိုင်တဲ့နေရာတွေမှာကျွန်တော်တို့အသက်ရှင်ရတယ်သွားလာရတယ်လှုပ်ရှားရတယ်ဒါပေမဲ့ဒံယေလကဲ့သို့တည်ကြည်သောအသီးကိုဆက်ပြီးတော့တီးဖို့ရန်အတွက်ဒီနေ့ကျွန်တော်တို့ပြင်ဆင်ဆက်ကပ်ကြရအောင်ဘာလို့လဲကောင်းသောအကျင့်ကိုကျင့်ပြီးတော့မှကာလအချိန်တန်တဲ့ခါမှာတဲ့ဘလို့အသီးတွေလဲဆိုတော့
a chain tando kalana athena. At that chive me coundo atire. At that chive me sailando at that midazu people yandre. Lurieta machayaro, the pib in a yo layam, the pib in a chas and lam, the pib in a shoni yam. That we may then music man biro, then sight pure near money, then yuichemu money, then chido amulo, then tamatea mane so yin. At that chide a tea. A team young yazwa, tibidoma, Goropayaye, Tadu tessa shido, Nedaga, Tamache, Kayado to people. I general yochi do the ye, a mean zone banning up a fit in the lay. Goropaya, TC do, DG do, Dido, Dido to the people. Namale Lomobau, Daila get away, a chiniga, a mew, no? Chausia counted the Dane Jare, Jarema, looks on the other to the sheet and barre. See by the mar, let's see by the mar, Leo. Jar at the Dane job, do down Matona in Lobene. Ah, but do go pee kuni down. Ah, beg of me a trap yamle, Balo yamle, jumping me at Chin Lepinamar. Damedine, Goropia, Macero, Pianlebido, Saipu Jaya. Some beach Mangamu Yichi Barre, Danny Lagaro, Chausia counted the Dingo Jare a Chimabe, two Ingo Tuare, Jerusalem, you back of Yanam, Takago. When we do attack up purely sheeted die, so down it. Worship where will be an ebido, Pecogene silence shit, O Taurapia, a general con abala. The general pianle 2 town door Lama. General con anem 2 town nabu. Generally, as one that dinner so not general low sound 9 a Miyaji Shijima Shime. Dame in Jawega, the silent session go back to my yegate. Sholu leg on a view, Lumia to a chema, to Hakurapia, Coapla, Kurapia, a quaker, Kurapia Genoa, Chow Sound, Kurapia Genoa, Ujo. Did it do setting low like a young man, a little Kanzare? Pia would have been in Yamataba like it. In a general, DG do a TT boy and a general Coco Matina. Young Gani Sangarema, Nane Qualin, they know the Abe Mugo Mama Puna. Hallelujah. Kuro, DG do a teacher, no let teach him, Jamale teach him, I don't be danced with a Tibo, Sakasu down, I met the native of Shenabu. A chain set Loeni, so it in it. Yeshu crit dogga. Ah, Mando. Mando, look at the Mado Yadashina, so you know, maybe Lure. Mando's been having today. Yeshu crit on it, you know, chase a bidoma. DG do did it. Dine Mate, Kuropiane, Mangando, Sasamushidlo. Now, Nane Nema, Tene, no, Mace with Yapian Dube. Dine Lowe, now Nane Male, attack up Pule she the time, Dimi Dazu, Kuropiane, and Mena Shaulane. I can't let she there. Dimi Dazuga. Akuro, Dilo da Pita, no, who you know what, longer than Lingani don't so Payane, my young Achida, Payane, a young go through Shaulana, Akuro, Blupito, Lebedivu. Eri Lomio, Pite Midazu, Mohopo Paya, Aluro, she there, so I go to know when Cambo, Yechide. That Joajan and Mulu, Pura Mobile. Then Payare, my man, can do that Joajan so ye. Dine Mate, Payare, my man, can do that Joajan, Dore. Manapia Male together with Mangando, Tetuajin Selo Shajin. O Lame, the Bamale together with Mangando, Tichido Ati, Chimonco, Jesu Downjin, Nokobato Kayujin, Payare, Saipiojan, Payane, Dutoalaji, Toyarigo, Tichido Atirigo, Nepamiaswa, Tibo, Dine Nokobatoka, Selopi Apshete. The Choda Duriga, Doka Yaure, a chain more low, Korapayare, Masu Downe. Doka Mayaudo SMP Lara Kama Kuako Shaulambo Sompet. Dawegaro, Asemapi Doka Yauda Chaimale, to a Paya Gobe Agure. Sholu Legane Lutuare Chaimale, Tarapia, General Con Abala Pipare. Nature Tatari Pianabio Pian Saint Jaya, Sompia Jaya, Nga Canalo, a Titi at the Tam Fichimu. Narumi Dazua, Canalo Be, Nessa Daima, Tetuare. A dear, Midazu of Chinobu Nessa Nille Nisso
ဘလို့ပဲနှစ်ပေါင်းများစွာကြာပါစေကိုရောအထဲမှာတည်ကြည်သောအသီးတွေကိုဆက်ပြီးသိချင်တယ်ကျွန်တော်ဝန်ခံကြရအောင်အိုထာဝရဘုရားအကျွန်တော်ဤခေါ်အားဗလာကိုရောကိုအကျွန်တော်ချစ်ပါ၏အိုထာဝရဘုရားအကျွန်တော်ဤခေါ်အားဗလာကိုရောကိုအကျွန်တော်ချစ်ပါ၏ထာဝရဘုရားသည်ငါ၏ချောင်းထာဝရဘုရားသည်ငါ၏ချောင်းငါ၏မြို့ရိုးဒီပြန်လဲထူထောင်ခြင်းနေငါကိုကဲအတိမတိတဲ့တက်တာတွေပြန်လဲပြီးအတိတိသောတက်တာငါ၏ဘုရားကိုရဘုရားနဲ့အချိတ်ဆက်မမိသောတက်တာကနေပြန်လဲချိတ်ဆက်မိသောတက်တာဟာလေလုယာငါ၏အကွယ်ကငါကိုကဲတင်တော်ဦးချိုငါ၏ရေတိုင်းဖြစ်တော်မူ၏ထာဝရဘုရားသည်ငါ၏ကြောင့်ထာဝရဘုရားသည်